ီမျိုးနဝဲကွက်သစ်စေတန်းထိတ်ကအသုံးမပြုတော့တဲ့နဝဲကွက်သစ်ဈေးဟောင်းကိုတိုင်းစိုးဝအစီအစဉ်နဲ့ကားလေးရနာခွင့်အဖြစ်ပေါ်ဆောင်သွားမယ်လို့သိရပါတယ်။နဝင်းဈေးကို1992ခုနှစ်ကဈေးအဖြစ်အသုံးပြုခဲ့ပေမဲ့လည်းမြို့မဈေးကြီးနဲ့နီးကပ်နေတဲ့အတွက်ရောင်းဝယ်ဖောက်ကားမှုမရှိဘဲဈေးပဲကြီးဖြစ်နေပါတယ်။ပြည်မြို့မှာအနေနဲ့အရေးကိုတွာလာဖို့အတွက်ခိတ္တရာအဝပြေးကားဂိတ်တစ်ခုရှိနေပြီးကုန်စည်တွေပို့ဆောင်သွားယူဖို့အတွက်လည်းနဝတိကားဂိတ်တစ်ခုရှိနေပါတယ်။ဒါပေမဲ့ဒေသအနေနဲ့အချက်ချကြတဲ့ပြည်မျိုးမဈေးကြီးကိုဈေးဝယ်ဈေးရောင်းလာကြတဲ့ကားတွေများပြားလာတာကြောင့်ရင်းချောပိတ်ဆို့မှုတွေနဲ့ရင်းအနေရတွေရှိလာပြီးကားရနာဝင်အသည့်တစ်ခုထပ်မံလိုအပ်နေတဲ့အတွက်အခုလိုဖော်ဆောင်တာဖြစ်တယ်လို့လွှတ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်ဒီပြည်မျိုးနယ်စီမင်းသားရောင်းဈေးကြီးရပါတော့ဟိုဒီတာယောက်ခင်ရနေပြီးတော့လာရောက်ပြီးတော့ရောင်းဝယ်ဖောက်ကားနေတယ်နောက်တစ်ခါရခိုင်ရနေလည်းလာတယ်နောက်တစ်ခါမင်းတို့တည်းရဲ့ကမ္ဘာဘက်ကလည်းလာတယ်ပေါ့အဲ့တော့အောင်လံဘက်ကလည်းလာတယ်ဆိုအဲ့တော့အဖက်ဘက်ကနေပြီးတော့ဘိုးပြုတ်ပြီးတော့ရောင်းဝယ်ဖောက်ကားနေတယ်မြို့ဈေးကြီးတစ်ခုပေါ့နော်အဲ့ဒီအတွက်ဒီအဲ့ဒီမျိုးတွေကနေလာတဲ့ကားတွေဟလာကားကြီးတွေကားလေးတွေအဲ့ဒါဂုံနေကုန်ချကားတွေဈေးဝယ်ကားတွေပေါ့အဲ့ဒီဟာတွေကကျွန်တော်တို့ပြည်မျိုးအနေနဲ့ရင်းကျော်ပိတ်ဆို့မှုတွေဟိုဒါဖြစ်ပေါ်စေပါတယ်အဲ့တော့ရင်းကျော်ပိတ်ဆို့မှုပြဿနာလည်းပြေလဲသွားအောင်လက်ရှိကျွန်တော်တို့ဟိုပျက်စီးယိုယွင်းနေတဲ့မြေနေရာတစ်ခုအဆောင်အုံတစ်ခုလည်းပြန်လည်အသက်ဝင်သွားအောင်ကားလေးရင်ရနာဝင်ဖြစ်နေပြန်လည်ဖော်ဆောင်မယ်ဆိုရင်ကျွန်တော်တို့မြို့နယ်အတွက်လည်းဒီကျွန်တော်တို့ဒီရင်ရနာကအခွန်တွေလည်းဘိုးအခွန်တွေလည်းဝင်လာမှာဖြစ်ပါတယ်နောက်တစ်ခုကဒီကျွန်တော်တို့ရင်ကျော်ပိတ်ဆို့မှုပြဿနာဒီဈေးသွားဈေးလွာဈေးပတ်ဝန်းကျင်မှာရင်ကျော်ပိတ်ဆို့မှုပြဿနာတွေနောက်တစ်ခါဈေးနှောင်းမှာပတ်ဝန်းကျင်မှာရှိတဲ့ဒါမိသားစုနေတဲ့အိမ်တွေနဲ့ကားသမားတွေနဲ့ဖြစ်နေရတဲ့ပြဿနာတွေပြေလည်သွားမယ်လို့လည်းမြင်ပါတယ်အစိုးပါဈေးဟာအစိုးရပိုင်းအမြင်ပေါင်းမြေခွဲဖြစ်ပြီး 3.6 နှစ်ရှိအေကာကျယ်ဝန်းပြီးကားရနာခွင့်ဖော်ဆောင်မယ်ဆိုပါက 1,220.6 သိန်းခန့်ကုန်ကြမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ18ရက်ကတိုင်းလွတ်တော်မှာဥတ္တဝင်းလိုင်ကအစိုးရကိစ္စကိုဆောင်ရွက်ပေးရအစီအစဉ်ရှိမရှိမေးမြန်းခဲ့ပြီးတယံဇတ္တတဘာဝပံဝင်ရင်ထိန်းသိမ်းရင်းနဲ့စီပင်တရားရေးဝန်ကြီးဒေါက်တာစောညိုဝင်းကအစိုးရအဖွဲ့ကြီးချုပ်မှုနဲ့ကားရနာခွင့်ဖော်ဆောင်မှုတည်တော်တယ်လို့အခုလိုပြန်လည်ဖြေကြားခဲ့ပါတယ်။စည်းကမ်းမဲ့ရင်များကြောင့်ရင်ကျော်ရှုပ်သွေးနိုင်မှုနဲ့အခြားမလျော်တော့ပြဿနာများမဖြစ်ပေါ်နိုင်ခြင်းရင်းနယ်လည်းအနေနဲ့ကင်းရှင်းပြီးအဆိုပါဒေသမှာပြည်သူများအတွက်အကျိုးဖြစ်ထွန်းစေတဲ့အတွက်ကြောင့်နဝင်းစေဟောင်းဟာကာလီဝင်းဖြစ်သုံးပြုမှုဆိုပါကတင့်လျော်မှုရှိပါကြောင်းတိုင်းရဲ့စစ်စစ်စေချက်အရပြည်မျိုးနယ်စီမံသားရဲ့အဖွဲ့မှစစ်စစ်တင်ပြလာပြီးဖြစ်ပါတယ်ဒါဖြစ်ပါ၍ပြည်မျိုးနယ်နဝင်းကွက်သစ်ရှိနဝင်းစေဟောင်းမြေနေရာမှာကာလီရင်ရနာကူဝင်းဖြစ်အစ်စ်မြင့်တဲ့သုံးပြုပါကတင့်လျော်မှုရှိပါကြောင်းနဲ့အစိုးရဘုတ်ဝန်ကြီးချုပ်ကထံဆက်လက်တင်ပြဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းပြည်မျိုးမှာအဝေးဘေးကားခိတ်ကနေမြမပြည်အနှံပြားကိုပြေးဆွနေတဲ့ကားခိတ်ပေါင်း84ခိတ်ရှိပြီးအစိုးရခိတ်ထဲမှာနေရာမပေးနိုင်တဲ့အတွက်လမ်းတွေရက်ွက်တွေထဲမှာဂိတ်ထုတ်ပြီးပြေးဆွနေတဲ့ကားခိတ်ပေါင်း20ကျော်ရှိနေပါတယ်ကျွန်တော်ဝေဖုံးဆံပါခင်ဗျာ